ကဲအားလုံးပဲကျွန်တော်အခုရောက်နေတဲ့နေရာလေးကတော့ဘုံမြထွန်လန်းအောက်ဘလောက်မှာတည်ရှိတယ် BMH Bar and Grill ဆိုတဲ့ဆိုင်လေးပဲဖြစ်ပါတယ်အဲဒီဆိုင်လေးမှာဘာတွေစားလို့ရလဲဘာတွေတောက်လို့ရလဲဘာတွေလုပ်လို့ရလဲဆိုတော့ကျွန်တော်တို့လိုက်ကြည့်ပေးကြပါဦးခင်ဗျ Come on ဒီမှာမယ်နော်ไอ้ล่ะลงเนี่ยล่ะอ่าพุทธาเนี่ยပြောပြန်ပြီกูเว้ยเมปုံซันเวกาสร้างเนี่ยยายกูเลยลงกูต้องมั้ยต้องมั้ยล่ะอ่ะพี่มาโอเพ่นนี่นี่ไปอย่างยายก้าวเลยก้าวเลยเอ้ยตลอดนี่นูก็เลยยောက်เนี่ยฮะสึกดับเว้ยป้องนี่ก็เลยไม่สับบงอ่ะโหญาติรู้สร้างเนี่ยจ่าเลยพี่งาเลยพี่มาโอเพ่นนี่หนองยายลงพี่ว่ะพี่ไม่ติดอูเลยอ๋อပြောเนี่ยจ่าเลยงากูซ้ามั้ยตอกมามามากะๆๆแกญาติถ่าๆๆๆๆไปอ๋อไทม์อ๋อกูเนี่ยโหลกล้องบางนี่มาล่าอ๋อหลบไปดิอ่ะอ๋อซีนาเนี่ยใส่จ๊ะละจ๊ะถ่ายแกๆๆซ่ามาเนาะเอองาละจ๊ะมาเมนูเล่ยောက်นี่เลยสมมุตินี่ส่งเนาะยาเลยล่ะだめงาเตียนซ่าจินเนี่ยตะคู่ชื่อพอตาจ๋าเลยจอตะบวยกระฉิงงาผะทุกินไอ้กองอ่ะยันไม้จ๊ะตาอาลูลงจอตะบวยท้ายสั่นพอตาตกเนาะอ่ะตะบวยมาแล้วจ้ะมาเลยเอ๊ะหอดเลยญาติเล่นเนาะเนาะญาติซ่านี่จ๊ะหาลิชื่อใจซงအစွန်တိုင်းနဲ့မိုက်တောင်းနေစားကြည့်နာမည်လေးကမိုက်တယ်နော်နည်းပိုက်တဲ့မဲ့ဟာလေးလို့ဒီဘက်ကတောင်းကြသူ့ရဲ့စကင်နီချာလေးရှိရတယ် BMH ဂျွန်အစ်ဂျွန်အစ်ဆိုတော့သူကပါဂျွန်နဲ့ထည့်ထားဟာလားမအကြိုက်ဆုံးတစ်ခုရှိသေးတယ်ဟာလဲဆိုဒေးဆယ်မောမလေးအဲ့လိုအဲ့လိုအော်ချစ်ပွဲနော်နည်းနည်းလေးလို့ဝင်နော်ဘိုက်လို့တော့စားပြီဝေါ့ကဲအားလုံးမာတိုင်းခင်းပွဲရောရောက်လာပြီသူ့ဘောကိုယ်ပွဲနော်အဲ့ရှစ်ပွဲဒါပေမဲ့ဒီပွဲလေးရတာစာပေကြီးကိုချစ်လို့ဆိုပြီးတော့ဆိုင်ရှင်ကလက်ဆောင်ပေးတာ။အော်အကူမျက်နှာလေးဒီနေ့စားရတော့မှာပေါ့။ကဲအဲ့တော့ပြောနေကြတယ်။အော်ကြိတ်လာ။ဘွေးလုံပြီးမှာနော်ပြန်တုတ်ထားရပေါ့။ဘောသားလည်းကွာအတော်ပဲနော်ဟိုမပြောနေဘူး။တုတ်ရရတာသူချင်ငန်ဆက်ကလည်းလောမှာဖွက်တည်ပဲ။အမားဆိုသွားနည်းနည်းမကောင်းနေတယ်မှာပါတယ်။စားနိုင်တယ်။ကြံစွဲဝတ်သားကကြော်ကြံစွဲနဲ့ဝတ်သားနဲ့ကိုပေါင်းစပ်ပြီးတော့လှုပ်လို့ရတယ်ဆိုတာအခုမှသိမှတ်ကြိုက်တယ်ဗျာ။ပါလာရင်တော့တဲ့အစီအစဉ်လေးလို့အာရမ်းမိုက်တယ်မာလိုက်ပြာဘာဘီယာရရတယ်ခဏနေနဲ့တိုက်ကြရရခဏနေကတော့ကွာ။ဟောကွန်တီတူစိဂနေချာကောက်တီရှိခဏနေချာကောက်တီရှိရှိချင်းရပေါ်ပိုက်တက်ကြရပါနေနဲ့လိုက်သူအဲ့ဒါတကွာဟာခဏနေကတော့နော်ဒါကလည်းမာလေးနဲ့ဒီအလုံးလေးဆွဲလိုက်နော်ခါလူဝတ်သားကကြော်အာလူရလာစိမ့်စိမ့်လေးလည်းပါတယ်ဝတ်သားရလာလေးလည်းပါတယ်အဲ့အာလူကလေတကယ်ပျော်သွားတာကြိုက်တယ်အဲ့အဲ့အဲ့ဖီလေးရောလုံးဝမိုက်ပါဒါလေးကခုနကရဲ့ချိန်ပေါ့တလားညီမကြိုက်ညီမကြိုက်ပြင်ပြင်နဲ့ကတော့မိုက်တယ်ကောင်းတယ်နော်စတော့ကနည်းနည်းလေးတော့ spicy ဖြစ်တယ်အင်းလည်းထင်တာအဲ့ဒီလေးလေးလောက်သာလွန်လက်တဲ့အတွက်ချိုးပြီးတော့နော်တော်တော်လေးမိုက်အကြိုက်လေးရောက်လာပြီဆိုတော့ဟာဒီကနော်ပုံစံနဲ့လောက်ပါစိုင်းစိုင်းပါအာတော်မှာဆုဖြစ်ပြီးတော့တောင်းရင်တောင်းရင်လည်း35ခွာတော့တက်ဆက်နေတာပဲ။ကြောက်ဖို့ကောင်းတယ်။ဘီးဆိုရောက်သွားတယ်။အုံးကြီးရတာပါ။ဂျွန်းအင်လင်းနဲ့နော်။တန်လို့ပါလို့ပုံစံလိုမျိုးအကျော်ပါတယ်။ပြီးတော့ဒီမှာဝတ်ပုံသားကင်းလက်ဖက်လေးနဲ့နော်။အဲ့တော့ငါဆွဲကြည့်လိုက်မလား။တို့တော့ဘာသာပြန်နှက်ထားရဖြစ်လဲနော်။တော်တော်လေးကောင်းတယ်။ဆယံရှင်ဆန်းနှက်ရတာ။စမော်လေးလည်းထည့်ထားတယ်နော်။တော်တော်လေးကောင်းတယ်။ခုမှလိုက်မယ်ဆိုလို့ရှိရင်အစုံစားရတယ်။အဲ့ပေါ့။ကြော်ရည်သားရင်ကစင်ညာနေလို့ရှင်မကောင်းဘူးဒီကောင်ကတော့စင်ချောက်ချောက်လေးနော်ကြာဆွဲအဲ့လိုမုန်းနေလေးနဲ့ကြော်ထားရတိုက်တယ်ဟုတ်ကဲ့အိမ်မှာစမ်းမီအောင်ကြော်ကြည့်စမ်းမီကြော်စားနားပေါ့ခုကြည့်ကွာဟိုပြန်စားဆော့ရတာလေးကလည်းမိုက်တယ်ညားတာတော့ကောင်းတယ်နည်းလေးမှန်ပါဟိုနူးဝိုင်းကောင်းမလားပေါ့နော်ညီမတရားတာလည်းပါတယ်ထိုင်းဆိုင်ကိုတောက်ရည်လေးမှာတွေ့တာနင်းညိုလေးပြီးမှာအားလုံးပါတယ်ထဲမှာတော့မပါဘူးဒါပေမဲ့သူ present ချက်ပြရဲ့ပါပါတုံရံအောင်ပါသူကပုံမှန်တုံရံရင်းဆိုလိုပါဆိုသူကလည်းအုံလို့ဖောက်တယ်သူကတော့အုံလို့တော့အုံလို့မပါဘူးနော်သွေးတူလို့ပါတော့ဓမ္မရီစားရတယ်နော်ကချင်ချင်းဒီနယ်လေးကိုပါကြတယ်အရသာလေးပြောကောင်းတယ်ချင်းချင်းဆက်ဆက်ကြည့်နော်ညွန်ညွန်ရတာဒီလိုလားအရသာတော့ကောင်းတယ်ဒါပေမဲ့အစီဒီနည်းနည်းလေးများရင်ခံစားရတယ်ပုံသားကင်ချင်းချင်းတော့မှနော်ခုနပြောဆိုရတာရမတူဘူးသူနိုင်ငံရုပ်ကြီးရတဲ့အချင်းလောက်တာပုံမှန်ပြောအီအီပေါ့ပြောမှဆိုတော့မိုက်တွဲထားတာလေးကဆက်မွန်သားရတယ်နော်ဂယူးဆိုင်ရတယ်ဟိုအများစုပေါ့နော်တွေ့ဘူးတာတွေ့ရတော့ပါလို့ဆိုတော့သူကအရန်နူးညံ့နေဆိုတော့လေဘလို့တော့မဟုတ်မသိတော့တာအရန်ကောင်းပျော်သွားတာဒီတစ်ခုကတော့လုံးဝ recommend နဲ့ပေးဟာဆိုတော့ဒီကနေ့လိုက်တယ်ပေါ်သေးပါရင် main key ဆိုလို့ရှိရင်တော့ like တယ်ပြီးတော့မားလေတော်တော်လေးလက်လက်တဲ့ထဲမှာပါတယ်နော်ချီချိုးစင်းစင်းเนี่ยตลอดเส้นไปไว้ก็ซ่าแม่ป่าวอ่ะป่าวมีจิมีจิไม่เปียวไม่เปียวก็นี่แหละว่ซ่าไม่รู้ก็ล่ะซ่าทีแรกไม่ซ่าโตซ่ามั้ยถ้าเรา
အကုန်လုံးကတော့ထားလို့ကောင်းပါလေလောက်ပါပဲနော်အဲ့တော့ကြိုက်ဆုံးလေးရတော့ဟုတ်တယ်ညလေးဒီရလေးတစ်ခွက်လာနော်နောက်တစ်ခါဒီမှာဟုတ်ဒီမှာကုန်းသွားပြီလေအဲ့ညမရှိတယ်ဟုတ်တော့ရတယ်ပါအဲ့ကိုညမကိုကျော်လာနည်းနည်းချင်းစီတောက်တယ်ဒီရလေးတစ်ခွက်လာလုံးဝကွက်တီပဲကွာလုံးဝဘီယာလေးနဲ့နော်ကဲအားလုံးပဲကျွန်တော်တို့ဒီနေ့လန်စားတဲ့ဆိုင်လေးရောက်တာ BMH Bar and Grill ဆိုတဲ့ဆိုင်လေးပဲဖြစ်ပါတယ်အဒီဆိုင်လေးကတော့ကျွန်တော်ဘုံမြထွန်းလန်းအော့ဘလော့မှာတည်ရှိပါတယ်အဲ့တော့ဒီဘက်ကိုရောက်လို့ရှင်ဒီဆိုင်လေးမှာလာပြီးတော့မီးစမ်းကြည့်ဖို့အတွက်ကျွန်တော်အကောင်းဆုံး recommend ပေးတင်ပါတွေ့အောင်ပြီးတော့နောက်တစ်ခုရှိတယ်အဒီဆိုင်လေးကအင်ကာချာတာပရင်းနေဆိုလို့ရှင်တော့ open mic အဲ့အော့ဘဘန်လေးရှင်ခဏနေဘန်ဆောက်တော့အဲ့တော့သွားဆိုလို့ရတယ်ဓာတ်ရုံးနေရောတစ်ချင်းသွားဆိုလို့ရတယ်ဟုတ်ပြီနော်ကဲအဲ့တော့ပြီးတော့နောက်တစ်ခုထပ်ရှိသေးတယ်ပါတယ်ဘာရှိလဲဆိုတော့ဒီမှာပြော BR ဆိုလို့ရှိရင်တော့ Anakin နဲ့ Tiger ရတယ်အဲ့ဒါ 4+1 အပြီးတော့ Tiger တတာဝါဆိုလို့ရှိရင်ဒါကသူကနှစ်ခွက်လက်ဆောင်ပေးတယ်။ Anakin တတာဝါမှာလို့ရှိရင်တော့သူကဒါနောက်ထပ်3ခွက်။တကယ်ချင်းနဲ့လာရရတယ်။ Easy ဒါချေးအောင်မယ်။အနောက်ကအကိုကြီးဒါဒီနော်ဒါသာပြည့်ရလေဒါချေးလိုက်တော့နော်။ကဲအဲ့တော့ဒီပုံမြထွန်းလန်းဘက်ကိုရောက်ခင်မယ်ဆိုလို့ရှိရင်ဒီ BMH Bar and Grill လေးမှာလာပြီးတော့ Nissan Jeep ကိုတော့ကျွန်တော်အကောင်းဆုံး recommend ပေးချင်ပါတယ်။အဲ့တော့နောက်ဘက်ဒီမှာကိုကျွန်တော် Blue Sign တွေမှာကျွန်တော်ကြီးတွားပြီးတော့စောင်းမယ်ဆိုတော့ဖောင်းရတိရှိပေးကြပါအောင်ဗျအခုတော့ bye bye ဟောဘာမှမဟုတ်သေးဘူးဟောတခြင်းသွားဆိုအောင်နော်ကြံသေးတယ်အခုကအရင်နေတော့ပါမယ်ပါမယ်ပြီးရာတယ်လီဖုန်းကိုရှေ့မှာချကစ်တက်ဒီလိုချင်းဆိုပြဒီလိုလေးဒီလိုရာငါလေးမေးလို့မရအချိန်မနိုင်လေနေတော့ရာဒီလေးကောင်းဆုံးငါတောင်းချနိုင်တော့